ကိုကျုံမင်္ဂလာပါမင်္ဂလာပါခင်ဗျာကိုကျုံဒီပွဲလေးမှာဘယ်လိုတောင်းယူထားလဲဆိုတာပြောပြပါဦးကိုကျွန်တော်ကဒီပွဲရဲ့စီစဉ်သူဖြစ်နေတောင်းဝန်ယူတာပါเนาะဒီ model တွေနဲ့ဒီပွဲကို state designer ဆိုကျွန်တော်ကိုယ်တိုင်တီထွင်ပြီးလုပ်ထားတာပါဒါပေမဲ့အမှန်တမ်းပြောရရင်တော့အနောက်နိုင်ငံမဟုတ်ပါဘူးဒီအခုလက်ရှိဘန်ကောက်မှာပြသွားတဲ့ L fashion week ကနေပြီးတော့ design ကိုကျွန်တော်ယူပြီးတော့စေအောင်တည်ဆောက်တာဖြစ်ပါတယ်ကိုဒီပွဲကိုเนาะဘယ်လို idea နဲ့ဘယ်လို creation လေးလုပ်ထားပြောပြပါကိုကျွန်တော်ကတော့အမှန်တမ်းပြောရရင်တော့ကျွန်တော်ဒီလိုနိုင်ငံတကာပွဲတွေသွားကြည့်တယ်ပေါ့နော်ကြည့်ပြီးတော့သူတို့ဆီကနေပြီးတော့ idea တွေကိုအတူယူပြီးတော့ကျွန်တော်လုပ်ထားတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်လည်းဒီလောက်အုံနောက်ကဒီလောက်မကောင်ပွဲတွေကတဝဲတဝဲဆက်နေတော့လေ idea အကောင်းလေးတွေထွက်အောင်ဆိုသူတို့ဆီကသွားကြည့်တယ်သူတို့ဆီကနေအကောင်းဆုံး idea လေးတွေကျွန်တော်ဒီမြန်မာနိုင်ငံကိုတည်လာပြီးလုပ်တာပေါ့ဒီနေ့ညပြမယ်ပွဲကလည်းကျွန်တော်တို့အဲ့လိုပြမှာပါတကယ်တမ်းကျတော့ကျွန်တော်ကဒီနေ့ immigrant ဆိုတဲ့တချင်းတွေကိုအများကြီးသုံးသွားမှာပါ။ဘာလို့ကမ္ဘာမှာ immigrant ကတဲ့မှာဒီလန်ဒန်ဆိုတော့ပေါ့နော်။အာသူဆုံးမသွားပြီးတော့နောက်ပိုင်းသူတချင်းတွေအရင် hot ဖြစ်နေတယ်။ဒီညတချင်းတွေမှာလည်း60ရာခိုင်နှုန်းတော့သူတချင်းကိုသုံးပြီးတော့ရှိုးရှောက်သွားမှာပါ။ဒီအခုနိုင်ငံတကာ fashion week တွေမှာလည်းဒီ immigrant တချင်းတွေသုံးနေပါပေါ့နော်။အဲ့ဒါအခုခေတ်စားတဲ့တချင်းတွေပြန်သုံးတာပါ။ဒီပွဲလေးကထူးခြားတယ်လို့ကျွန်တော်သိရပါတယ်ကို။အဲ့ဒါကြောင့်မို့ပြည်သက်တွေကိုအခုစကားလေးပြောပြပါကျွန်တော်ပြသမယ့်အစီအစဉ်တော့ကြိုက်မယ်လို့တော့ထင်ပါတယ်။မင်းကလည်း Loreal Music မှာလည်းတချို့လူတွေကြိုက်တဲ့လူတွေရှိပါတယ်။ဒါပေမဲ့အခုလည်းကြိုက်မယ်လို့ထင်ပါတယ်။ကျွန်တော်တကယ်မြန်မာနိုင်ငံမှာတကယ် High Fashion ပုံစံမျိုးပြမှာဖြစ်ပါတယ်။ဒီလိုရိုးရိုးလေးကျွန်တော်တို့တခြားစိန်ပွဲတွေနဲ့တော့မတူဘူးပေါ့နော်။စိန်ပွဲတွေကကျွန်တော်တို့ကနည်းနည်းပြဆက်လို့ပုံစံလေးတွေပြတာလေးရှိတယ်။ဒီဟာကတော့တကယ်နိုင်ငံတကာမှာတကယ်ကို High Fashion ပွဲတွေမှာတကယ်ကို Fashion Week တွေမှာပြနေတဲ့ပုံစံကိုကျွန်တော်ပြမှာဖြစ်ပါတယ်။ကိုဒီဘက်ကမျောလင်းချက်လေးရှိလားမသိကိုကျွန်တော်မျောလင်းချက်ကတော့ဒီဒီမှာကျွန်တော်ချားပြတဲ့ဟာတွေပြိသက်တွေကိုချိန်စီချင်ပါတယ်ဒါပါပဲသိတယ်မလားအဓိကကတော့ကျွန်တော်ပြချင်တဲ့အရာလေးကိုပြိသက်ချိန်မယ်လို့မျောလင်းပါတယ်ကျွန်တော်သုံးထားတာဒီနေ့မင်းသမီးအင်အားနည်းနည်းနေပါတယ်တကယ်စူပါမော်ဒယ်အတန်းတွေသုံးထားတာပါကျွန်တော်အေဂျင်စီကထွက်တဲ့အဲမော်စူပါမော်ဒယ်တွေများပါတယ်နော်နားနားကျွန်တော်အေဂျင်စီထွက်တဲ့မင်းသမီးတွေလည်းပါပါတယ်ရင်းမြတ်သူတို့ပါတော့ပေါ့နော်အဲ့တော့ဟိုဘယ်လိုရှိမလဲဆိုတော့မသိချီချီပေါ့နော်မင်းသမီးတွေကတော့များတာစိန်ပွဲတွေတဲ့မှာမြန်မာဝတ်စုံပြပွဲဆိုမင်းသမီးတွေလိုက်ပါတယ်ဒါပေမဲ့တကယ်လို့ဒီလိုမျိုးပွဲတွေကြတကယ်စူပါမော်ဒယ်တွေဒါလည်းနိုင်နေတယ်လေရှောက်နိုင်နေတာကြအခုအပေးနေတဲ့ပြည်သက်တွေကိုစကားလေးလက်ဆောင်ပြောပြပါအများအားကျွန်တော်ပေါ့နော်ကျွန်တော်ပြတဲ့အရာလေးတွေသူတို့စောင့်ကြည့်တာဖြစ်ပါနော်ကြီးကြလို့ရှိရင်ကျွန်တော်ကြိုက်မလို့လည်းထင်ပါတယ်ကျွန်တော်အားပေးတဲ့အတွက်လည်းကျွန်တော်အထူးပဲကျေးဇူးတင်ပါတယ်